အယောဂပြင်ထန်ဘာတွေဖြစ်လာလဲဆိုတော့သူကဒီယောင်နာပေါ့ခန္ဓာကိုယ်မှာယောင်နာတွေလည်းဖြစ်လာတယ်အဲ့ဒါနီမိုနီယာနီမိုနီယာယောဂဝင်လာတယ်နောက်တချို့ကျအနာရောဝင်းရှော့တာတအားဖြစ်ပြန် dehydration ပေါ့ခန္ဓာကိုယ်ရေဓာတ်အရန်ခန့်ချောက်သွားတာတွေဖြစ်တယ်အဆုတ်ယောင်နေနောက်အုံနောက်ယောင်နေပေါ့နော် encephalitis အုံနောက်ယောင်နေတာတွေဖြစ်တယ်နောက်တချို့ကျတဲ့ကြက်ကနဲ့ဆီလန်းချောင်းတွေယောင်နေ urethritis ဆိုတာတချို့ကျခနာကိုမှာဒီလင်းအင်္ဂါတွေပါရောင်နာတွေပါရှိတယ်ဆိုတော့ဟိုအဲ့လိုဟိုအများကြီးရဲ့ပေါ့ competition တွေပဲ ਨੇ ဘယ်နဲ့ခါကြအဲ့လိုမျိုးရနေဆိုးသွားလို့ရှင်အသက်ဆုံးဆုံးတဲ့အထိဖြစ်တတ်တယ်ပေါ့နော်အဲ့ကာကိုရာကသူကစစပြောခဲ့တယ်လို့စကားပြောရင်းနဲ့လဲချောင်းဆိုးရင်းနဲ့လဲချင်းနဲ့လဲကာကိုရာဆို master တာအငြင်းကဲနေတစ်ချက်က master မယ်နှစ်ချက်ကကြာကွာလက်ကိုမြဲစေတရရရင်လဲစေပါသူပြက်လူတွေအများကြီးရှိနေရအောင်ဟိုတက်နိုင်လာမသွားပါနဲ့ဟိုမဖြစ်မနေသွားရမယ်ဆိုသွားလို့ရှိရင်မတ်စ်လေးတက်သွားပါနော်ဒီမြောက်ကြယောဂါပေါ့နော် mpox လို့ခေါ်တာအဲ့ဒါ monkey pox virus ပိုးကနေပြောဖြစ်လာတဲ့ကုသယောဂါတစ်မျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒီယောဂါကတကယ်တော့ African နိုင်ငံတွေမှာအဖြစ်များတဲ့ယောဂါပါအဲတော့သူစဖြစ်တာစပြတွေ့တာပါနော်စတွေ့တာကတော့ဒီ1958ခုနှစ်က Denmark နိုင်ငံမှာအဲဟိုစံတပ်ဖို့လို့ထားတဲ့တခွဲကန်ပေါ့တခွဲကန်ကမြောက်တွေပေါ့နော်အဲမြောက်တွေမှာစပြတွေ့တာဖြစ်ပါတယ် Denmark အဲလူမားဘယ်လိုစတွေ့လဲဆို1980ခုနှစ်ပေါ့နော်80ခုနှစ်မှာဒီလူမားကွန်ဂိုပေါ့အာဖရိကနိုင်ငံအာဖရိကတရဲ့ကွန်ဂိုနိုင်ငံမှာယောက်ျားလေးကလေးလေးကိုလသားလေးမှာစပြော့လူမှာစပြော့တွေ့ရဖြစ်တယ်အဲ့တော့ monkey pox ဆိုခေါ်တော့ဟိုမြောက်မှာစတွေ့လို့ monkey pox ဆိုခေါ်တယ်ဒါလို့တကယ်တော့ဒီယောဂပိုကဘယ်မှာစခဲ့လဲဆိုတာမသိဘူးပေါ့နော်အဲ့ဒါပေမဲ့လို့သိပ္ပံပညာရှင်တွေယူဆတာကတော့ဒီ monkey pox virus ကအာဖရိကနိုင်ငံ rodent ဆိုခေါ်တဲ့ရှင်လေးတွေကျက်ကလေးပေါ့အဲ့မှာဒီပိုကရှိနေတယ်သူတို့ကတွေ့ကတ်နေတယ်မြောက်ပေါ့မြောက်ရယ်တွေ့ကတ်နေတယ်အဲ့ရနေမှာလူတွေကိုကူးတယ်လို့ယူဆပါတယ်ဟောအဲ့ရနေပြတော့သူကဒီအာဖရိကနိုင်ငံတော်ရဲမှာတော့ဒီယောဂါဖြစ်နေပေါ့နော်အဲ့ရနေပြတော့လူတွေကိုကူးလိုက်လူမှလည်းနေပါဖြစ်လိုက်နေပေါ့ဖြစ်မယ်လို့ဒီအာဖရိကနိုင်ငံမှာဖြစ်တာများလားဒါလို့ဒီ2022ခုနှစ်ကစပြတော့သူကတခြားနိုင်ငံတွေမှာမှတွေ့လာတယ်အများဖြစ်တော့သူဆက်ဆက်ချင်တော့ဒီအဖရိကနိုင်ငံတွေကိုတိုက်ကိုပေါ့အဲ့ရနိုင်ငံတွေကိုသွားတယ်သွားတဲ့လူပေါ့ပြန်လာတဲ့လူတွေနဲ့ဖြစ်တာဆိုပြီးတွေ့ရတယ်အဲ့တော့အဲ့ရနေတဖြည်းဖြည်းများလာများလာပြတော့ဖြစ်နေချာမှုတဲ့နိုင်ငံတွေပေါ့ဒီအမေရိကပေါ့နော် USA မှာလည်းတွေ့ရယ်ဒီဥရောပနိုင်ငံတွေမှာတွေ့တဖြည်းဖြည်းအဲ့လိုပြန်လာတွေ့တာများတယ်အဖရိကနိုင်ငံတွေမှာလည်းတွေ့ရတယ်တဖြည်းဖြည်းများလာတဲ့အတွက်ဒီဇူလိုင်ပေါ့2022ခုနှစ်လဲကြာဒီကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းပြတော့ဒါနိုင်ငံတကာရဲ့ပြည်သူ့ကျန်းမာရေးရေးပေါ်အခြေအနေဖြစ်တယ်ဆိုပြတော့2022ခုနှစ်ကစပြတ်တက်မှာလဲတာတက်မှာလဲပြတော့အဲပြီးတော့မှဖြစ်တော့ဖြစ်တယ်ဒါလို့တဖြည်းဖြည်းပြန်ပြတော့နည်းလာတဲ့2023ခုနှစ်မေလကျတော့တော်တော်နည်းသွားတယ်တော်တော်နည်းသွားတယ်ရေးပေါ်အခြေအနေရုပ်သိမ်းလိုက်တယ်ကျုပ်သိမ်းမလို့သူပြန်ပြတော့ပြန်တက်လာပြန်တက်လာတဲ့အခါကျတော့အဲဒီတစ်ခါလဲကြာပါဒီဥရောပနိုင်ငံတွေရောတခြားနိုင်ငံတွေရောမှအများကြီးပဲတွေ့လာတယ်ဒီအာရှနိုင်ငံတွေမှာလည်းတွေ့တယ်ပေါ့နော်အဲ့လိုလည်းတွေ့လာတယ်နောက်ပြတော့ဟိုပထမတစ်ခါ outbreak ပေါ့ဒီ July 2022ခုနှစ် outbreak တုန်းကတော့သူကဒီယောဂပိုးက monkeypox ယောဂပိုး virus ကသူ strain နှစ်မျိုးရှိတယ် clade 1နဲ့ clade 2ပေါ့အဲ့မှာအဲ့ပထမတစ်ခါ outbreak မှာက clade 2ကနေပြဖြစ်တာပေါ့နော်အခုတစ်ခေါက်လဲကြာထပ်ပြီးတော့အများကြီးပဲထပ်ပြီးဖြစ်တာတွေ့ရတယ်အဲ့ကြာတော့ clade 1b ဆိုရဟာပုံများလာများလာပြီးတော့သူကကြာပုံပြော့လဲကူးဆက်တယ်ပုံပြော့လဲပြင်းထန်တာတွေ့လာတွေ့လာနေကမ္ဘာ့ကျန်းမာရေးဖွဲ့အနေပြော့ August လပေါ့နော်ဒီ August လ14ရက်နေ့ပေါ့နော်2023ခုနှစ်ပေါ့2024ခုနှစ်ကြာပြန်ပြော့တာဒီယောဂါပြန်ပြော့ဖြစ်လာတယ်အဲ့အတွက်စစပြောရဲဒီနိုင်ငံတကာပြည်သူ့ကျမရေးပြဿနာပေါ့နော်အရေးပေါ်အခြေအနေပြန်ဖြစ်လာရဆိုပြီးအရေးပေါ်အခြေအနေကျင်လာလိုက်တယ်။သူကယောဂလက္ခဏာရဲ့အနေနဲ့ကတော့ဒီ
ဒီကဆပ်ပရဖြစ်နေတော့ဗောနော်သူကဒီအရေပြားမှာဆပ်ပရ brush လို့ခေါ်တာဗောအဖုပိန်လေးဆပ်ဖြစ်တယ်ဆက်ဆက်ကျွန်တော်ဒီအရေပြားလေးမှာအနီးပြပြလေးဗောနော် macula လို့ခေါ်တယ် macula ဗောအဲ့လိုလေးထွက်တယ်အဲ့ရနေမှာတဖြည်းဖြည်းအဖုလေးတွေဖြစ်လာပက်ပြူလို့ခေါ်အဖုလေးတွေဖြစ်လာပြည့်ရခါကြမှာအဲ့ရနေမှာရေကြီးပူလေး vesicle ခေါ်ရရေကြီးပူလေးတွေဖြစ်လာအဲ့တော့ဒီအဖုလေးတွေကအများပြမျက်နှာမှာစထွက်တယ်เนาะမျက်လုံးတို့ပါးစပ်တို့အာခေါင်တို့အဲ့မှာထွက်တယ်အဲ့ဒီကနေမှသူကပွားလာခါကျလက်ဖွားတွေသူကဘယ်ညာပဲဖြစ်တော့ဖြစ်နိုင်တယ်ဒါလို့အများပြဖြစ်တာလက်ဖွားတွေခြေဖွားတွေမှာဖြစ်တယ်ပြော်ပေါညာနေပေါ့เนาะထွက်လာတယ်ပြော်သူကဒီစအိုးမှာလည်းထွက်တယ်ပြော်ဒီအမျိုးသားအမျိုးသမီးလိန်အင်္ဂါတွေမှာလည်းသူကထွက်လာတယ်အထွက်တာကလည်းသူကတချို့တွေကြာမထွက်တဲ့လူလည်းရှိတယ်ယောဂဖြစ်ပြီးတချို့တွေကြာတော့ထောင်ယာနဲ့ထောင်နဲ့ခြေပြထွက်တယ်အဲတချို့တွေမှာကြာတော့လဲနေတယ်ပေါ့တစ်ခုနှစ်ခုပဲထွက်တယ်ဆိုတော့ तू ကပြောလို့မရဘူးပေါ့နော်ဒါလို့အများအပြန်ကတော့ဒီဆော့ဆော့ပြောရအရေးပြားမှာဒါထွက်တာများတယ်အဲတော့ तू ကဘယ်ချိန်မှာဆော့ဖြစ်လဲဆိုတော့ချင်းယောဂါရှိတဲ့လူနဲ့ထိတွေ့ပြီးတော့တရက်ကနေ21ရက်ပေါ့အဲ့လောက်ကြာမှဖြည်းဖြည်းချင်းပြန်လာတစ်ပတ်ပေါ့နောက်တစ်ပတ်တက်မှထွက်တယ်ဒီယောဂါဖြစ်တာတော့နှစ်ပတ်ကနေ4ပတ်လောက်ထိကြာတတ်တယ်အဲ့တော့ဆော့အရေးပြိုင်းမှာအဲ့လိုထွက်တယ်ထပ်ပြီးနောက်လက္ခဏာတစ်ခုကတော့အကျိတ်တွေကြီးလာတယ်ဥမာဒီလေပင်ကအကျိတ်တွေဂျိုင်းကအကျိတ်တွေပေါင်ရံအကျိတ်တွေကြီးလာတယ်အရေးပြိုင်းမှာထွက်တဲ့အဖုလေးတွေကလည်းနာနာမယ်ရားရံရားမယ်ဆော့ဆော့ပြောရအကျိတ်တွေလည်းအဲ့လိုပဲပေါ့နော်တစ်ခါကြအကျိတ်တွေထပ်ပြင်မယ်လို့ငါကျမကနာမယ်တစ်စုံနာရလဲရှင်းနိုင်တယ်နောက်တစ်ခါကြသူကဖြားတယ်နော်အဖြားလေးအဖြားရှိတယ်ဖြားတယ်ပြန်တော့ခေါင်းကိုက်တယ်ကိုရီလက်တွေကိုက်တယ်ချက်သားတွေနာတယ်လေပင်နာတယ်ပေါ့နော်အဲ့အဲ့မျိုးဟိုလေးဖြစ်လာတာပေါ့အဲ့တော့ယောဂကတော့ဟိုလက္ခဏာတွေကတော့ဒါတွေပဲဖြစ်တာများဖြစ်ပြီးနှစ်ပတ်ကနေလေးပတ်ပြီးလို့ရှင်တော့သူကပျောက်သွားတယ်ပေါ့နော်အဲ့တော့ဘလူးလူတွေမှာတော့သူကအဖြစ်များလဲယောဂကပိုဆိုးသွားတာလဲပေါ့နော်အဲ့ကြာကလင်းငယ်ကလင်းငယ်မှာအဖြစ်များတယ်ယောဂပိုဆိုးရတယ်နောက်ကိုဝင်ဆောင်မျိုးသမီးနောက်အသက်ကြီးတဲ့လူတွေပေါ့နောက်ပြီးကုခန်းအားကျနေတဲ့လူတွေအဲကုခန်းအားကျတဲ့လူဆိုတာအစ်ရပြီးပိုးရှိတဲ့လူတွေဖြစ်နိုင်တယ်တချို့ကလည်းယောဂအရာပေါ့နော်ကုခန်းအားဟာကျတယ်တချို့ကလည်းဒီယောဂနဲ့ပတ်သက်ပြီးတော့တောက်ရဆေးပေါ့စတီရိုက်တွေပါတောက်နေရတယ်တချို့ကဟိုဒီခန္ဓာကိုယ်မှာရှိတဲ့ကလီစာရယ်လဲထားတာပေါ့နော် transplant cases တွေအဲအမျိုးလေးမှာကျဖြစ်တာသူကပိုးပြပြင်းထန်တယ်အဲယောဂပြင်ထန်ဘာတွေဖြစ်လာလဲဆိုတော့သူကဒီရောင်နာပေါ့ခန္ဓာကိုယ်မှာရောင်နာတွေလည်းဖြစ်လာတယ်အဲ့ဒါနမိုနီယာယောဂဝင်လာတယ်တချို့တွေကစစရေပြားမှာဖြစ်တဲ့အနာလေးတွေကပုံမှန် solution တော့သူကသူ့ဘက်ကိုပျောက်သွားတယ်အခုဒီလိုပြင်ထန်တဲ့အားမှာ solution တော့သူကဒီအနာလေးမှာပြည်ပါတယ်လာပြည်လာပြီးအဖျားတွေဝင်အနာတွေရင်းပေါ့နော်အဲ့လိုတွေဖြစ်တယ်နောက်တချို့ကျအနာရောဂင်းရှော့တာအဖြစ်ပြ dehydration ပေါ့ခန္ဓာကိုယ်ရေဓာတ်အရန်ခန့်ချောက်သွားတာဖြစ်တယ်တချို့ကျဆိုးရပြော pneumonia ဖြစ်တယ်အဆုတ်ရောင်နေနောက်အုံနောက်ရောင်နေပေါ့နော် encephalitis အုံနောက်ရောင်နေတာဖြစ်တယ်နောက်တချို့ကျဒီကြောက်ကနဲ့ဆီလန်းချောင်းတွေရောင်နေ urethritis ဆိုတာတချို့ကျခန္ဓာကိုယ်မှာဒီလိန်အင်္ဂါတွေရောင်နေတာရှိတယ်ဆိုတော့ဟိုအဲ့လိုဟိုအများကြီးရပေါ့ complication တွေဝင်နေဘယ်နဲ့ခါကြအဲ့မျိုးရနဲ့ဆိုးသွားလို့ရှင်အသက်ဆုံးရှုံးနေတဲ့ဖြစ်တဲ့ပေါ့နော်ဒီ time မှာဖြစ်တယ်အခု Singapore ဖြစ်တယ်အဲ့ရလူရလည်းဘာမှပြေလာရတယ်များတာပေါ့နော်ဆိုတော့အခုဆိုလို့ရှင်ကကဘာမှာပေါ့လူကြီးက3000ကျော်ဖြစ်တာပေါ့နော်အဲ့ထက်မှာလည်းအသက်ဆုံးရှုံးတာ1000ကျော်နေပြီပေါ့ဆိုတော့အဲ့လူရရှိတယ်ဆိုတော့စိတ်ပူပါပေါ့နော်ဘာလို့ဆိုတော့ तू ကအဲ့လူကဘမပြေအဲ့မှာအလဲသွားတယ်ဘမပြေပြန်လာယောဂပါလာနိုင်တာဟုတ်နောက်သူချက်ချင်းလည်းမသိဘူးเนาะတစ်ဘက်ကနေ၃ဘက်လောက်ပေါ့အဲ့လောက်ကြာမှပဲသူယောဂလက္ခဏာရဲ့ပေါ့ဒီကြားမှာကြာသူကကူးနိုင်တာပေါ့ဆိုတော့ပြောရဒီအရေပြားမှာကူးဆက်တဲ့ပုံတွေကလည်းဒီအရေပြားမှာရှိရဲ့ဟာရအနာလေးတွေအနေပြောဓာတ်ရိုက်ထိတွေ့လို့လည်းကူးဆက်တယ်အဲ့တော့သူဓာတ်ရိုက်ထိတွေ့မှာမဟုတ်ဘူးတစ်ခါလေကြာဟိုနှစ်ယောက်လူနှစ်ယောက်အတူတူနင်းနင်းကက်ကက်စကားပြောရဲပေါ်တော့ဒါမှချောင်းဆုံးမိတယ်ချီမိတယ်အဲ့ဆိုရင်တော့ तू ကယောဂပေါ်ကကူတာ तू ကဟိုကူဆက်တဲ့နည်းကအများကြီးပဲအဲ့လိုနင်းနင်းကက်ကက်နေပြီးပြောရင်လည်း तू က
လေထဲမှာဒီပိုးကပါသွားပါတော့เออเอโรโซลนี่รู้ครับอ่ะเนี่ยนอกจากก็ชุบมิดว่าโปอ่ะไอ้หลุนเนี่ยกูเนี่ยดายไอ้ถิ่มเนี่ยกูเนี่ยดายไอ้ถิ่มอ่ะมันเป็นไอ้ที่โปชื่อไอ้หลุนเนี่ยเอ็นจิเวซ่าริบาริส่องนี่บาริป้อปิสิบาริตุเสียเนี่ยป้อซะๆฉิไล่หลุเออที่โปอ่ะตะเนาโหโหตั๊บประติเนี่ยไอ้หลุนกูอ่ะตั๊บไก่มีเลยกูอ่ะแล้วตั๊บประปุ๊บมีบามิซะกูเปียนกูโควิดเนี่ยแหละตู่เลยป้อเนาะกูราเลยอันตรายนะป้อ तू อ่ะเซ็กชวลสเปรดซะဒီလိန်ဆက်ဆံရတယ်လေကူရစစတော်တော်လိန်ကောင်မှာလဲဟိုရှိအောင်အနာလေးတွေရှိအဲ့ရနေပြလဲကူရထိုက်ရိုက်ပေါ့နော်ဒီလိန်ဆက်ဆံရလဲကူရစတော်ကူဆက်တဲ့နည်းရအများကြီးပဲလူလူချင်းလဲကူရစစတရိတ်ဆံရနေလဲကူရအဲ့တော့စစပြောလို့ကိုယ့်ရဲ့နီးဆက်တဲ့နိုင်ငံတွေအဲ့ရလူရလဲဗမာပြည်အများကြီးပဲလာနိုင်တဲ့လူတွေရှိနေအောင်နော်ကိုယ့်ရဲ့ဗမာတွေလဲပြန်လာဆွဲဆော့အဲအဲ့မှာကူဆက်တာကတော့အချက်မျိုးကူဆက်နိုင်တာဒါကြောင့်မလို့ကာခွဲဖို့ကအများကြီးရေးချူပါတယ်နော်ဒီယောဂကာခွဲဖို့ဒါကာခွဲတာကတော့ဆောစောဆမပြောသလိုပဲသူကလေဟိုကိုဗစ်နဲ့တော်တော်တူတယ်အဲ့တော့ညီမလူမျိုးတွေလည်းဒါတော်တော်လေးအကျင့်ရနေပေါ့နော်အဲ့တော့ကာခွဲတာကသူကဆောစောပြောခဲ့သလိုစကားပြောရင်းနဲ့လည်းချောင်းဆိုးရင်းနဲ့လည်းချင်းနဲ့လည်းကာခွဲဆိုမတ်စတာအငြင်းကဲနေတဲ့ချက်ကမတ်စတာမယ်နှစ်ချက်ကကြာတော့ကိုယ်လက်ကိုအမြဲစိတ်နေမှာပေါ့ဆိုကိုယ်ကလည်းစကားတန်းနေပေါ့နော်လှေကားတကားတန်းနေနော်ဟိုဟိုတကားပေါ့တကားဘက်ကဒေါနော့တွေပါလေကိုကိုင်မိပါညာဆိုကိုကတရေရရင်လဲဆေးပါမတ်စ်ကိုတက်ပါအထူးဖြင့်လူတွေအများကြီးရှိရနေအောင်ဟိုတက်နိုင်လာမသွားပါနဲ့ဟိုမဖြစ်မနေသွားရနဲ့ဆိုသွားလို့ရှင်လဲမတ်စ်လေးတက်သွားပါနော်အဲမတ်စ်တက်မယ်တကယ်လို့ကိုကအဲထိတွေ့ရမယ့်ဟာရံများလာလဲ glove တွေပါလေဝတ်ပေါ့နော်ဆိုတော့အဲ့လိုကိုကိုဟိုမကူလဲကောက်ကမ်းတကယ်လို့ကိုကလည်းကိုယ့်ဘက်ကိုဖြစ်တယ်လို့ထင်လို့ရှင်တော့ကိုကတတ်နိုင်တော့ဆောင်းနဲ့သွားပြတိုင်မယ်မှာပေါ့နော်တိုင်မယ်ပြော့ဟိုစစ်ဆေးပါနောက်ကိုကတကယ်လို့ကိုမှရှိနေဆိုရင်လည်းကိုကအဲဆေးုံတက်ဖို့လို့လည်းတက်ပေါ့အများပြန်တော့ဆေးုံတက်ဖို့မလိုကြဘူးပေါ့နော်မလိုရင်လည်းဆောင်းရဲ့ဟိုကုသမှုကိုခံယူပြော့ကိုကအင်ဂျန်လာကိုခန်းနဲ့ကိုကိုဗစ်တော်လည်းကိုခန်းမှာကိုနေတတ်နိုင်တော့မထွက်နဲ့ထွက်ရင်လည်းမဖြစ်နေထွက်ရလဲမဆစ်တက်ပြောင်းထွက်ပါနောက်ပြော့ဟိုဟာဒီဟာမကင်မြင့်စင်နဲ့ကိုကတော့ကင်ရမယ်ကိစ္စရယ်ရှင်လဲအဲလက်ဆက်ထားပါနော်တတ်နိုင်တလောက်အဲကိုကဟိုလူတွေနဲ့နင်းနင်းကက်ကက်မနေနဲ့ပေါ့နော်အဲ့တော့ကိုကမကူဘူးကလည်းဒီတိုင်းပဲမဆက်ပါလက်ဆေးပါလိုအပ်ရင် glove ဝတ်ပါတတ်နိုင်တာလူတွေရှားရမသွားပါနဲ့ပေါ့နော်အဲ့တော့ခုအကြာဒီဟာကာကွယ်ဆေးပေါ်ပြီလားဆေးပေါ်ပြီလားတောက်ဆေးပေါ်ပြီလားတော့မြင်တော့ဒီယောဂကဒီ box ယောဂပေါ့နော် small box ယောဂဟိုးရအခုက monkey box ဆိုဟိုးရင်တော့အရင်နာမည်ကြီးရဲ့ကြောက်ယောဂပဲကြောက်ကြည့်ယောဂ small box ဆက်ကိုလည်းအရင်မဲ့အရင်ကသူတည်တနာရလို့ bra ကွယ်ဈေးတွေဆေးတွေထုတ်ခဲ့ကြတယ်။နောက်ဒီဟာတော့နောက်ပိုင်းကျတော့မရှိတော့ဘူးပေါ့နော်သူကဒီကြောက်ဆေးထုတ်ရရင်အောင်မြင်သွားရတယ်မရှိတော့မရှိတဲ့အခါကျအဲ့ဆေးရောရှိနေတော့အခုပြန်ပြတ်ဒီဆေးတွေကိုပြန်ပြတ်သုံးကြည့်တာပေါ့တုံးချင်တာကောက်ွယ်ဆေးကမဆိုးကောင်းတယ်เนาะကောင်းတယ်ဆိုတော့ကောက်ွယ်ဆေးရှိရယ်ပေါ့เนาะအဲကောက်ွယ်ဆေးရကြတော့ LC 16ဆိုတဲ့ကောက်ွယ်ဆေးတော့တုံးတယ်နောက် Ecom 2000ပေါ့ဆိုတုံးတယ်ဒါလို့သူကလည်းအများကြီးလည်းမရှိသေးဘူးလူတိုင်းလည်းတုံးမှမလို့ဒရိုင်းတုံးမှမလို့ဆိုတော့ဒါဆောင်ရဆုံးဖြတ်တာပေါ့เนาะအဲအများအပြန့်ခုကတော့ဒါလို့ outbreak တွေပေါ့အများကြီးဖြစ်တဲ့နေရာမှာကောက်ွယ်ဖို့လို့နောက်ပြတ်ဒီယောဂကူးလွယ်ဖြစ်လွယ်တဲ့လူတွေကောက်ွယ်ဖို့လို့နော်ဒီယောဂနဲ့ထိတွေ့နေတဲ့လူတွေပေါ့မှ small box ယောဂနဲ့ထိတွေ့ရတဲ့လူတွေစောစောပြောရ high risk group တွေပေါ့အဖြစ်ဖြစ်နိုင်ခြေများတဲ့လူတွေလိုအပ်လို့ရှင်ဒါရနဲ့အခုကုပေးနေတယ်ဟောကာကွယ်ပေးနေတယ်စောစောပြောရကာကွယ်နည်းတွေလည်းယူမယ်ကာကွယ်ဈေးလည်းထုတ်ထားမယ်နော်ကာကွယ်ဈေးကလည်းသူကတရားရခိုင်တော့မဟုတ်ဘူးပေါ့နော်ဒါလို့သူကသူ့ကိုထုတ်ထားလို့ရှင်အတော်တန်ကာကွယ်တယ်ယောဂဖြစ်လာမှတိတ်မပြန်ထမ်းဘူးပေါ့အဲ့လိုသဘောမျိုးရှိတယ်trial လို့ပေါ့နော်ခုစမ်းတက်စက်တောက်ဆေးလဲအဲ့ရ small box ကိုကုရဲတောက်ဆေးဟိုဟာရှိတယ်အဲ့တော့ရှိတော့ discovery method ဆိုတော့အဲ့ဒါကိုပြန်ပြီးတော့သုံးကြည့်နေတယ်ပေါ့နော်အခုအချိန်ကတော့စမ်းတက်စက်ကာလာလို့တော့ဖြစ်နေပါဒီဆေးကိုလည်းသုံးတယ်ဆိုတော့ဒါတွေကိုသုံးတဲ့အပြင်စောစောလို့ကာကွယ်နေနေလဲကာကွယ်ထားမယ်အများဖြစ်တော့ကုတရနေမှာရေချက်ကတော့လူနာလဲတက်တာအောင်ပေါ့ဆိုစောစောပြောရဲတချို့ရဒီဒီအနာလေးတွေပေါ့ဖြစ်တဲ့အနာလေးတွေကနှစ်ပတ်ကနေလေးပတ်ပြီးရင်တော့ဒါရက်ကွာကျသွားလုံးဝကွာကျသွားပြီးတော့အရေပြားကပြန်ပြီးတော့တက်လာတော့မှ
အဲ့မှာသူများကလည်းမကူသူလည်းကောင်းသွားတယ်လေယူဆတယ်အဲ့လေးဘက်လောက်ချွေတော့ကိုယ်ကစောင့်ရတာပေါ့နော်အဲ့တော့တမန်ရားရဲဆိုရင်ရားရဲတက်တာရဲစေနားရဲဆိုရင်နားရဲတက်တာရဲစေအဖျားအရန်တန်ဖျားရဲတက်တာရဲစေအဲ့အဲ့လိုလေးပေါ့ကိုကနေပြတော့ဟွာကောက်ခွဲနိုင်အောင်လို့ပေါ့နော်ကောက်ခွဲနိုင်အောင်လူနာလည်းတက်တာအောင်နောက်လူနာကိုလည်းလူနာဖြစ်တယ်ဆိုတာတင်စားနဲ့သူ့ကိုတက်တက်ထားရပေါ့နော် isolate လုပ်ထားရဆိုအဲ့အမျိုးလေးနဲ့ကောက်ခွဲကုတပါတယ်ကိုကတကယ်လို့ပေါ့နော်အဲ့လိုရေချီပူလေးတွေပေါက်တယ်ကိုယ်ကလည်းဟိုစိတ်ပူရဲဆိုလို့ရှိရင်တော့အဲနည်းနိစပ်ပါကျွမ်းကျင်နေဆောင်နေပြပါလေဖြစ်နိုင်မှာနှုတ်မတော့သူကဒီဟာလေးဒီရေချီပူလေးတွေကနေသူကလေစကက်တွေကနေပဲဆမ်ပယ်ယူပါတော့ဆက်ရအောင်ဆိုတော့ဟုတ်တယ်ဆိုလို့ရှိရင်တော့ကောက်ကွယ်ဆေးရလို့အဲ့လိုရှင်တော့ထုတ်ပေးပါရယ်အများအပြားဒီကောက်ကွယ်ဆေးရလူတိုင်းမလိုအပ်ဘူးပေါ့စောစောလို့ isolate လုပ်ပြီးနေနိုင်တယ်နှုတ်မတော့အဲတေချာပြတော့ဒီအိမ်မှာရှိတဲ့လူဥမာအဖြစ်ပေါ့နော်အိမ်မှာရှိတဲ့လူရစောစောပြောလို့ကိုခံကြရတဲ့လူပါယောဂရှိတဲ့လူဖြစ်ဖြစ်မယ်ကိုရင်ဆောင်ဖြစ်ဖြစ်နေမယ်ကလေးငယ်လေးရှိပါလားဆိုတော့ဒါဆောင်နဲ့တိုင်မှန်ပြပေါ့နော်ကာကွယ်ဆေးရထုတ်လို့ရတယ်ရိုးရိုးတာမန်လူကတော့ကာကွယ်ဆေးကျွထုတ်ထားရတယ်မလို့လူတိုင်းလည်းထုတ်မလို့ပေါ့နော်နိုင်ငံခြားမှာလည်းခရသူစံတတ်နေမှာတော့ outbreak တွေပေါ့သူတို့အများကြီးပဲဖြစ်တဲ့နေရာတွေမှာ solution တော့ဒီကာကွယ်ဆေးသူ sample ကိုထိုးကြည့်နေပါတော့အဲ့လိုပဲထိုးရတယ်